ရိတ်သမ ्या အားလုံးပဲမင်္ဂလာပါရှင်။ Ghost Story YouTube Channel ကနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ပရိသတ်တွေအားလုံးအတွက်အခုတင်ဆက်ပေးသွားမယ့်စာနယ်လေးကတော့စာရေးဆရာအကဆော်ရှေးသားထားတဲ့ကွေးကောင်အင်းကဦးတန်ခဲဆိုတဲ့ဇာတ်လမ်းလေးရဲ့အပိုင်းနဲ့ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရစေရှင်။ဇာတ်လမ်းကြောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ Channel လေးကို Like and Subscribe လေးနှိပ်ပေးသွားဖို့တောင်းဆိုချင်ပါတယ်။အသေးသေးသတင်းသိရှိဖို့အတွက်ကတော့ဗေးနာ Notify Bell လေးကိုလည်းနှိပ်ပေးသွားပါအောင်နော်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဒီဇလန်းလေးကိုတင်ဆက်ပေးသွားမယ့်သူကတော့ကျမဖွေးဤပဲဖြစ်ပါတယ်။ညနေရောက်တဲ့အခါမိချောတယောက်အမောတကောနဲ့ကွေးကောင်အင်းစီကိုရောက်လာခဲ့တယ်။တန်ငါသရဲ့ခေါ်ဆောင်မှုနဲ့ကွေးကောင်အင်းအဆက်လေစိတ်ကိုဆင်းလာခဲ့ပါတယ်။ကိုတန်ခဲတယောက်မှာတော့သူ့ရဲ့လှေကလေးနဲ့ရေးထဲမှပင်စောင့်ဆိုင်နေရပါတယ်။မိချောမိချောအကိုဒီမလေးမိချောတယောက်ငိုယူပြီးတော့ပြေးဆင်းလာတော့တယ်အကူတန်ကြီးအကူဘယ်ရီများတွားနေတာလဲနေမရွာကိုပေါ်မလာတာကြလို့ကျောက်တောင်မှာအကူလာရှာခဲ့သေးပါလေတော့ငိုမနေပါနဲ့မိချောရာလာလာလှေပေါ်ဦးတက်ကိုတန်ခဲကလှေကလေးကိုလှေစိတ်မှာကပ်ပေးလိုက်တဲ့အခါမိချောကလှေပေါ်ကိုတက်လိုက်ပါရင်မိချောကိုအကူပြောစရာရှိရဲ့မိချောဒါပေမဲ့ဒီနာပြောလို့မကောင်းဘူးအကူနဲ့အင်းထဲကိုလိုက်ခဲ့ပါကိုတန်ခဲကလေကိုအသာလှော်ခတ်လိုက်ပြီးအေးသေးကိုထွက်လာခဲ့ပါရင်ကြေပြောလာတဲ့အင်းရဲ့ပြေတနည်းအရောက်မှာကိုတန်ခဲကလေကိုရွှမ်းလိုက်ပြီးဒီမှာမိချောနဲ့အကိုနဲ့ရမဖြစ်နိုင်ကြတော့ပါဘူးမိချောရာအဲ့ဒါကြောင့်မို့အကိုမေးလိုက်ပါတော့မိချောရဲ့မိချောမြတ်ဝမမျက်ရည်များကတပေါက်ပေါက်နဲ့စီးကျလာပါရင်မိချောကကိုတန်ခဲကိုစိုက်ကြည့်ပြီးတီးပြီးသားပါအကိုဒီလိုပြောမယ်ဆိုတာတီးပြီးသားတကယ်တော့အကိုအင်းထဲမှာတခြားမိန်းကလေးနဲ့များရင်းငန်နေပြီလားယင်အကိုမှမိန်းမတွေပါနေများရှိနေလို့များလားကိုတန်ခဲကခေါင်းခါလိုက်ပြီးမဟုတ်ပါဘူးမိချောရဲ့အကိုမှမိချောအလွဲလို့တခြားချစ်ရမယ့်သူမရှိပါဘူးဒါဆိုရင်ဘာဖြစ်လို့လဲအကိုဘာဖြစ်လို့မိချောကိုစွန့်ပြစ်ချင်ရတာလဲကိုတန်ခဲကတက်ပြင်းကိုသာတဟိဟိချနေတယ်မိချောကိုအကိုပြောပြလို့မရတဲ့အခဲခဲတခုရှိနေလို့ပေါ့ကွာဒါတော့အကိုမတရားဘူးတကယ်ဆိုရင်အကိုနဲ့မိချောကနှစ်ယောက်ပေါင်းပြီးတဘောကတီထောင်ထားမယ်လို့စုံပြခဲ့ကြတယ်သူတွေပဲအကိုဒီတော့တခုခုဆိုရင်မိချောတို့အချင်းချင်းပွင့်လဲရမှာပေါ့ကိုတန်ခဲမြေဝမှာမျက်ရည်စာများစိုးတက်လာခဲ့တယ်မိချောကလည်းတခုခုကိုရွှေ့မိသွားပြီးမိချောကိုပြောပြပါအကိုအဲ့ဒီအရာကိုမိချောသိကြတယ်မိချောအကိုအပြစ်မတင်ပါဘူးအကိုပြောပြစမ်းပါအကိုပြောလိုက်ရင်မိချောအကိုကိုကြောင်းလန့်သွားမှစိုးလို့ပါဘာကြောင်းစရာရှိလဲအကိုကမိချောချစ်တဲ့လူပဲမိချောကဘာကိုကြောက်ရမှာလဲမဟုတ်ဘူးမိချောအကိုရဲ့လက်ရှိပုံကိုမြင်လိုက်ရရင်မိချောအကိုကိုကြောင်းလန့်သွားမှအသိအချပဲမိချောကအလွန်ကြမ်းတမ်းပြီးအသံမာတက်နေတဲ့ကိုတန်ခဲရဲ့လက်ပွားများကိုဆွဲယူလိုက်ပြီးတော့ဒီမှာအကိုမိချောကတော့အကိုဘလို့ပုံစံပဲဖြစ်ဖြစ်ဘလို့အခြေအနေမျိုးမှာပဲဖြစ်ဖြစ်စိတ်ချနေမှာပါအကိုအဲ့ဒါကြောင့်မိချောမကြောက်ပါဘူးမိချောဘာပဲဖြစ်ဖြစ်မကြောက်ဘူးအကိုကတဆေတည်းဖြစ်နေတယ်ဆိုရင်တော့မိချောကအကိုကိုစိတ်ချနေမှာပါကိုတန်ခဲတယောက်မျက်ရည်များကိုထိမ့်မထနိုင်တော့ပဲငိုချလိုက်တော့တယ်အဲ့ဒီနောက်ခေါင်းကိုအသာညှစ်ပြီးလှေကလေးအပေါ်ကနေပြီးတော့အင်းရည်ပြင်အတွင်ကိုခုံဆင်းသွားတော့တယ်အကိုတန်ခဲကိုတန်ခဲကရင်းမြစ်နဲ့ပြင်ကိုဆင်းသက်သွားပြီးပြန်မပေါ်လာတော့ပါမိချောတယောက်ကိုတန်ခဲတင်းဆုံးသွားပြီလားလို့စိုးရိမ်ပူပန်စွာနဲ့အင်းရှိပြင်ကိုကြီးကန်းတောင်းမောက်ရှောက်ဖွေးကြည့်နေတယ်အဲ့ဒီအချိန်အင်းရှိပြင်မှာကြီးမားတဲ့ရေပွဲကြီးတစ်ခုဖြစ်ပေါ်လာပြီးအလုံးကြီးမားတဲ့ငါးကြီးတစ်ကောင်ကလှေပေါ်ကိုခုန်တက်လာခဲ့ပါတယ်မိချောမှအလုံးထိမ့်နှံသွားပြီးတော့လှေပြင်နာအထိတိုးကပ်သွားမိရဲ့ဘာပါကြီးလေမိချောတွေးမြင်နေရတာကတော့ငါလူသားကြီးတစ်ဖြစ်လေကိုတန်ခဲပင်ဖြစ်ပါရင်ကိုတန်ခဲကအတန်နဲ့ကြည်နေမိချောမကြောက်ဘူးဆိုမိချောကမျက်လုံးပြူးသွားပြီးအကိုဒါဆိုဒီတတဝကြီးကအကိုတန်ခဲပေါ့နော်ငါလူသားကြီးမှာခေါင်းငိတ်ပြလိုက်ပါရင်မိချောကငါလူသားကြီးအနည်းကိုတဖြည်းဖြည်းတိုးကပ်သွားကငါကောင်းကြီးကိုပို့တတ်နေမိတယ်အကူရဲ့အကူဘလို့များဖြစ်ရတာလဲ
ကန်ကြမအိုပဲရိုးမဲ့ဖွဲ့ရမယ်ထဲမရဲ့မိစောရင်လွန်ခဲ့တဲ့ခုနှစ်ရက်လောက်ကအကူအောင်လန်းစရာကြီးတယောက်ရဲ့နောက်လိုက်လုံးမိပြီးတော့အခုလိုလူတစ်ပိုင်းငါးတစ်ပိုင်းနဲ့မကောင်းဆိုးဝါးကြီးဖြစ်သွားရတာပါပဲအကူရဲ့ဖြစ်မဖြစ်ရလေအဲ့ဒါကြောင့်အကူပြောင်းနေတာပေါ့နော်ကိုတန်ခဲကခေါင်းငိတ်လိုက်ပြီးအခုတော့အကူရဲ့အဖြစ်ကိုမိချောမြင်မိမဟုတ်လားအကူကအခုဆိုရင်လူတစ်ပိုင်းမိစောတစ်ပိုင်းဖြစ်နေပါပြီမိချောပြီးတော့အကူကကုန်းမြေပေါ်ခြေချလို့မရတော့ဘူးအဲ့ဒါကြောင့်မို့လို့မိချောနဲ့ပေါင်းဖွဲ့ဖို့ကမဖြစ်နိုင်တော့ပါဘူးမိချောရဲ့မိချောအကိုကိုမေးလိုက်တော့နော်မိချောကခေါင်းကိုတဆက်ဆက်ခါပြီးမဟုတ်ဘူးအကိုကုန်းမမတက်ရတော့ဘာဖြစ်လဲရေထဲမှာပဲအကိုနဲ့မိချောနဲ့အခုလိုနေကြတာပေါ့ကိုတန်ခဲမှာအလုံးမင်းအံ့ဩသွားမိပါတယ်မိချောအကိုကိုမကြောက်ဘူးလားမကြောက်ပါဘူးအကိုမိချောပြောထားတယ်မဟုတ်လားမိချောကအကိုဘလို့ပုံစံနဲ့ပဲဖြစ်ဖြစ်ဆက်ပြီးချင်းနေမှာပါလို့ကိုတန်ခဲတယောက်လူအဖြစ်ကိုအသွင်ပြောင်းလိုက်ကမိချောကိုပွေဖန်ထားလိုက်တယ်ဝမ်းသာလိုက်တာမိချောရဲ့မိချောကကိုတန်ခဲပခုံးမော်ကိုခေါင်းကလေးမေးဆောင်ကတင်ထားပြီးတော့လူတိုင်းမှာလှုပ်ဝဲချက်ကိုစီရှိပါတယ်အကိုအခုအကိုရဲ့လှုပ်ဝဲချက်ကိုကြုံမြင်တွေ့လိုက်ရပြီဆိုတော့အခုတော့ကြုံရဲ့လှုပ်ဝဲချက်ကိုအကိုပြောပြမယ်တော့ဘလို့မိချောမှာအကိုမသိတဲ့လှုပ်ဝဲချက်များရှိသေးလို့လားရှိရဲ့အကိုတကယ်တော့မိချောဟာဆုံးတယောက်ပါကိုတန်ခဲအံ့ဩသွားလိမ့်ပြီဘာပြောတယ်မိချောဟုတ်ပါတယ်နိဗ္ဗာန်ရွာကဆုံးနေကိုဝေရီပေါ်တယ်မဟုတ်လားအကိုဒီတော့မိချောဟာလေမျိုးရိုးဆင်ဆက်ဆုံးပညာကိုအမွေဆက်ခင်ခဲ့တဲ့ဆုံးတယောက်ပါအကိုကိုတန်ခဲမှာတွေးဝေးသွားပြီးနောက်မိချောကိုပွေဖက်ထားရမှာတုံထုံလိုက်ပါရင်မိချောမှာမျက်နှာငယ်လေးနဲ့ဘာလဲအကိုမိချောကိုအဆုံးလို့တီးသွားပြီဆိုတော့အကိုမိချောကိုမချစ်တော့ဘူးလားမဟုတ်ပါဘူးမိချောရဲ့အကိုတော့ဖြင့်ဆုံးတွေကိုကြောက်တယ်ဒါဆိုအကိုမိချောကိုမချစ်တော့ဘူးပေါ့မိချောကဆုံးဆိုတာကိုတီးသွားတော့အကိုမိချောနဲ့အတူတူမနေချင်တော့ဘူးပေါ့ကိုတန်ခဲကတက်ပြင်းတာချမိတော့တယ်ရတယ်အကိုမနေချင်ဘူးဆိုရင်မိချောလေမနေကျွန်တော့ပါအောင်အကိုရေမိချောမှာလှေပေါ်ကစိတ်ပြီးတော့အင်းရဲ့ပြင်အတွင်ကိုခုံဆင်းသွားလိမ့်နေကိုတန်ခဲမှာမိချောအဲ့ဒီလိုမလုပ်ပါနဲ့ကိုတန်ခဲကအော်ဟစ်လိုက်ပြီးနောက်ရေအတွင်ကိုခုံဆင်းသွားနေတော့တယ်ကိုတန်ခဲကရေထဲကိုကျဆင်းသွားတဲ့မိချောကိုပွေဖက်ကကယ်ဆယ်လိုက်ပြီးနောက်ရေပေါ်ကိုပြန်လဲတင်လိုက်ပါတယ်မိချောပါစက်မှရေများစွာအန်ကျလာပြီးလူလဲမြို့မြို့သားကြံတော့တယ်ကိုတန်ခဲကမိချောကိုပွေဖက်ရင်အကိုမိချောကိုယူပါမယ်မိချောရဲ့မိချောနဲ့အကိုနဲ့အတူတူနေကြမယ်နော်မိချောမှပြုံးရွှင်ပြီးခေါင်းငိတ်ပြလိုက်လေတယ်မင်္ဂလာဆောင်မယ်ဆိုတော့ကောင်းမွန်တဲ့ကိစ္စတစ်ခုပဲငါခွင့်ပြုပါတယ်အင်းတော်ရှင်ကကိုတန်ခဲအားခွင့်ပြုပါတယ်မင်္ဂလာဆောင်တဲ့အခါရေပြင်ပေါ်မှာပဲဆောင်ရမယ်လူတွေကိုကြွေးမွေးဖို့အတွက်တော့ငါပြင်ဆင်ပေးပါမယ်တန်ခဲဒီနားကိုလာခဲ့စမ်းကိုတန်ခဲကအင်းတို့ရှင်အနီကိုတိုးကပ်သွားလိုက်တဲ့အခါအင်းတို့ရှင်ကလက်သီးဆုပ်လိုက်ပြီးတခုခုရေရွတ်လိုက်တယ်အဲ့ဒီနောက်အဲ့ဒီလက်သီးဆုပ်အောင်ဖွင့်လိုက်တဲ့အခါမှာရွှေစင်တုံးတတုံးကိုတွေ့လိုက်ရတယ်အဲ့ဒီရွှေစင်တုံးအောင်ကိုတန်ခဲလက်အတွင်ကိုထည့်ပေးလိုက်ပြီးမင်းရငါလူဆိုတော့မင်းကိုငါအကူအညီရမှာပေါ့ကွာဟောရာမင်းရဲ့မင်္ဂလာပွဲမှာလူတွေကိုကြွေးဖို့မွေးဖို့အတွက်ငါပေးတာကိုတန်ခဲလေးအဲ့ဒီရွှေတုံးကိုယူဆောင်ပြီးမိချောကိုပေးလိုက်ပါတယ်မိချောကအဲ့ဒီရွှေတုံးကိုရောင်းချရမှရရှိတဲ့ငွေများနဲ့မင်္ဂလာပွဲတစ်ရက်ကိုကျင်းပလီတော်တယ်ထူးထူးခြားခြားမင်္ဂလာပွဲအားအင်းရည်ပြင်းမှာဖောင်ကြီးထိုးကကျင်းပပါတယ်အဲ့ဒီဖောင်ကြီးပေါ်မှာတော့မန်းတက်ကြီးတစ်ခုကိုတိဆောက်ထားကလာရောက်သူများအလုံးကိုထမင်းနဲ့ငါအသားဟင်းနေရာများကိုအရှံပင်ကျွေးမွေးတော့တယ်ဟာတန်ခဲတော့ကတော့လှုပ်လိုက်ရင်အစမ်းကြီးပဲဟဲ့မင်္ဂလာဆောင်တာကုန်းမမမဆောင်မင်းရေထဲမှာဆောင်ရတယ်လို့ကွာဟုတ်ပါဗျာတန်ကပီးတာပါပဲနဲ့ရေထဲအောင်မတက်ဘူးပြို့ဟင်းတွေရာလဲရှဲကောင်းတာဗျာကျုံဖြစ်ဒီအင်းထဲမှာငါဖက်လာတာတတန့်ရှိတော့မင်းဒီလောက်ကြီးရဲ့ငါးကြီးတွေမတွေ့ဘူးပြို့ဟာဒီငါးတွေကကိုတန်ခဲတယောက်ကိုယ်တိုင်ဖမ်းထားတဲ့ငါးတွေဆိုပဲဗျဟာ
ဒါဆိုရင်တန်ခဲကိုငါတို့ဆေးရတင်မှရမယ်ကွာ။ကိုေးကောင်ရွာပြင်အင်းချင်နဲ့အင်းထဲရွာကတန်ငါတွေကိုပါဟင်းအဝကျွေးနိုင်အောင်ငါဖဲရရဲဆိုတာတော်ရုံမဟုတ်ဘူးဟေ့။အဲ့ဒီလိုနဲ့မင်္ဂလာပွဲကြီးကခန်းခန်းနာနာနဲ့ပြီးဆုံးသွားခဲ့ပါရဲ့။မင်္ဂလာမန်းနဲ့ကြီးတိဆောက်ထားတဲ့ဖောင်ကြီးပေါ်မှာကိုတန်ခဲနဲ့မိချောတို့နှစ်ယောက်သာကြံ့နေခဲ့တော့တယ်။အကိုတို့အိမ်မက်တွေတကယ်ဖြစ်လာပြီနော်မိချော။ဟုတ်ပါတော့ကျုံဖြစ်လေအကိုနဲ့အတူတူနေရတာသိပ်ပျော်တာပဲ။အကိုကရေထဲကနေတက်လို့မရပါဘူး။မိချောကတော့ကိုေးကောက်ရွာမှာအိမ်တဆောင်ဆောက်ပြီးတော့တွားနေပါလား။အိုးမဟုတ်တာပဲအကိုကလေမိချောကတော့အကိုနဲ့ဝေးပြီးမနေကြမအောင်ရှင်။ဒီတော့မိချောလေဒီအင်းနဲ့မှာပဲနေမယ်။လေပေါ်မှာနေရတာမလွယ်ပါဘူးမိချောရာလေပေါ်မနေကြတော့လေအေးလေကကျုံးတွေအပေါ်မှာတဲထိုးပြီးနေတာပေါ့တော့အဲ့ဒီလိုနဲ့ကျုံးလေရှိကျုံးများအနက်မှာထမ်းမင်များပေါက်နေတဲ့ကျုံးပေါ်မှာမိချောတယောက်တဲကလေးထိုးပြီးနေထိုင်လေပါတယ်ကိုတန်ခဲမှာတော့အင်းအတွင်လှည့်ပဲ့သွားလာနေကမိချောနဲ့အတူတကွလေပေါ်မှာပေါင်းတင်ကြပါတယ်ကိုတန်ခဲမှာအင်းတည့်ရဖြစ်သွားကလေးကငါမဖမ်းချင်တော့ငါများနဲ့တသားရဲဖြစ်သွားသလားတော့မပြောတမ်းအဲဒါကြောင့်အင်းအတွင်လှည့်လေသွားလာနေတော့လေငါမဖမ်းမေအချိန်ရှိသည်၍ထမ်းရည်တောင်းလိုက်ပဲကြီးလော်စားလိုက်နဲ့အချိန်ဖြုံးလို့သာနေတက်နေပါရဲ့တန်ငါများမှာကိုတန်ခဲနဲ့တွေ့တဲ့အခါကိုတန်ခဲအောင်ငါရှိနိုင်မယ့်နေရာများကိုမေးတတ်ကြပါရဲ့တခါကကိုေးကောက်ရွာအတွင်းမှာတန်ငါတဲ့ကိုဝင်းမှာလှေကလေးတစ်စင်းကိုလှော်ခက်လာလျာမကြခင်အင်းလေတက်နေရမှာကိုတန်ခဲနဲ့တွားတွေ့တော့တယ်ကိုတန်ခဲမှာလှေကလေးရဲ့လှေဦးထိတ်မှာတင်မလီခွေထိုင်ပြီးတော့သူ့ရဲ့လှေကလေးမှာသူ့လိုလိုရွေရှားနေတာကိုထူးဆန်းစွာနဲ့မြင်တွေ့လိုက်ရတယ်ကိုတန်ခဲမှာသူ့အားကြောပေးထားတာမို့မြင်ပုံမရပါကိုတန်ခဲကိုတန်ခဲကိုဝင်းခေါ်လိုက်တဲ့အခါမှာကိုတန်ခဲကကိုဝင်းကိုလှည့်ပြီးကြည့်လိုက်တယ်ခမရဗျာထူးဆန်းလိုက်တာလှေကိုမနှော်ဘဲနဲ့ဘလို့လောက်ပြီးတော့သူ့လိုလိုသွားလာနိုင်တာလေဟဲ့ဗျကျုံအစွဲလိုပဲဆိုကြပါစို့ကိုဝင်းရဒါနဲ့ခမ ्या ကိုအင်းထဲမတွေ့တာတော့ကြားပေါ့ဗျဘယ်သွားပြီးတော့ဘာရီလုံးနေရလဲကိုတန်ခဲကနှုတ်ဆက်ရင်လှေကလေးမှသူ့လိုလို꿰ပြီးတော့ကိုဝင်းလှေအနီကိုတိုးကပ်လာပါတယ်ကိုဝင်းကဟုတ်တယ်ကိုတန်ခဲရေအစင်းပြေးမလားဆိုပြီးတော့အင်းချင်ရွာစင်းပြီးကိုင်းသွားလို့တာဗျပိုးရီယာဖြန့်တီးနှံစည်းကကြဆိုတော့မကြိုက်ပါဘူးဗျာဒါနဲ့လက်ငုတ်လိုက်ရင်တန်ငါပဲလုံမေးဆိုပြီးတော့ပြက်လာတာဗျာကိုတန်ခဲကရှီမော်ပြီးတန်ငါတဲ့ဆိုတော့တန်ငါလုံတာပဲကောင်းပါလေဒါနဲ့ကိုတန်ခဲကငါတွေရှိတဲ့နေရာသိတယ်ဆိုဗျာရွာထဲမှာတော့ကိုတန်ခဲအเจ้าတွေကိုလူတွေကအမျိုးမျိုးပြောနေတယ်ဗျာကိုတန်ခဲမှာပြောလို့သာနေပါလေဒါဆိုကျုပ်ကိုလေမဆပါဘူးကိုတန်ခဲကကျုပ်ငါမြတ်များရမယ့်နေရာကိုညှိုးစမ်းပါအောင်ဗျကိုတန်ခဲကအေးရည်ပြင်ကိုလက်နဲ့ထိလိုက်ပြီးနောက်မျက်လုံးကိုမှိတ်ကောင်းအာယုံခံလိုက်တယ်အဲ့ဒီနောက်အင်းအတွင်းမှာရှိတဲ့ရေတရေကြီးများနဲ့ဆက်သွယ်လိုက်တော့တယ်အင်းတခွေမှာရေတရေကြီးများမှာတော့သူ့နေရာနဲ့သူ့သူ့ပိုင်နဲ့သူနေထိုင်ကြပါတယ်ကိုတန်ခဲစိတ်ထဲကကဲရေတရေအပေါင်းတို့ဘယ်နေရာမှာငါကြီးကြီးငါများများရနိုင်တယ်လဲဆိုတာပြောစမ်းအဲ့ဒီအခါရေတရေကြီးများကအတန်ပေါင်းစုံနဲ့ကိုတန်ခဲအောင်တည်င်းပို့ကြပါရင်ကိုတန်ခဲကအဲ့ဒီတည်င်းများထဲကငါအများဆုံးရှိနိုင်မယ့်နေရာကိုရွေးလိုက်ပြီးကဲကိုဝင်းရေဒီကနေအနောက်ဆူးဆူးကိုသာသွားဗျာအင်းအဆက်ကိုကိုဘေးနားမှာငါးရီပွက်နေရေခမားအဲ့ဒီကိုကုန်ချရင်ကျင်းသေးပေါ့ငါးများများရလိမ့်မယ်ဗျာဒါပေမဲ့ငါအချိန်တစ်ဆယ်ပဲခမားယူရမယ်ဟုတ်ပြီလားကိုဝေးလေးခေါင်းညိတ်လိုက်ပြီးတော့ကိုတန်ခဲညူပြတဲ့နေရာကိုထွက်လာခဲ့တော့တယ်။အဲ့ဒီနေရာမှာကိုတန်ခဲပြောတဲ့အတိုင်းငါးများစူပွင့်နေလျောက်ကိုဝေးတယောက်ပိုက်ကုံကိုပြင်ချလိုက်တော့တယ်။ငါးကြီးငါးကောင်းများမှာပိုက်ကုံမှာပါလာကြတယ်။ကိုဝေးတယောက်လောဘတက်ချပြီးငါးများကိုမရမကဖမ်းလေတော့တယ်။ငါးများမှာတော့လှေဝန်းအပြည့်ရရှိနေပါတယ်။အချိန်အပြည့်ဆိုရင်တော့အချိန်30ခန်းလောက်ရှိမယ်ဖြစ်ပါတယ်။ဟာပွားတာပဲဟေ့ဒီအတိုင်းသာနေတိုင်းဖမ်းလို့ရရင်တော့ကြာရင်ငါတထိတ်ဖြစ်ပြီကိုဝင်းမှာပျော်ရွှင်လျက်လှေကိုအားဆိုင်ပြီးလှော်ခက်လာခဲ့တယ်ဒါပေမဲ့
အင်းအဆက်နာအရောက်မှာတော့လှေဝမ်းအတွင်တည်ကျင်းနေကြတဲ့ငါးများရဲ့အမီးများနဲ့ရေရက်တောင်များလှုပ်ရှားလာကြတယ်ဟာဘလို့ဖြစ်တာလဲကိုဝေးကြီးနေစမှာပြီလှေဝမ်းအတွင်မှငါးများမှသူ့လိုလိုခုံပေါက်ပြီးတော့ရေပြင်းပေါ်ကိုခုံစင်းကြပါလေကိုဝင်းကလိုက်လံတားဆီးတော်လဲမရောတိတ်ဆုံးနေတဲ့ငါးများမှအတန်းဝင်လှုပ်ရှားပြီးခုံစင်းသွားကြရင်နောက်ဆုံးမှာတော့လှေဝမ်းအတွင်ငါးတပုံသာကျန်ရစ်ခဲ့ပါလေကိုဝင်းလေကန်းကန်းလိုက်ပြီးနောက်မယုံသိမ့်ကနဲ့အဲ့ဒီငါးအပုံအားချိန်ငွေတစ်ခုနဲ့ချိန်ကြည့်လိုက်ရာငါးဘိတ်သာအတိဖြစ်နေတာကိုတွေ့လာရတယ်တစ်စိမ့်သာတစ်ချက်သာပဲမပိုရှံပါဒီတော့မှကိုဝင်းမှကိုတန်ခဲရဲ့စကားများကိုပြဲလေကြားရောင်လာခဲ့ပါလေဟုတ်တယ်ငါလောဘကြီးခဲ့ပြီလို့ပဲအစတည်းကကိုတန်ခဲပြောသလိုငါဘိတ်တာပဲယူခဲ့ရမှာကိုဝင်းကသူ့ရဲ့အဖြစ်ပြန်ဟာရွာထဲမှာပြောပြရမှာအဲ့ဒီစကားမှာကျေပြန်သွားတော့တယ်ရွာသူရွာသားများမှာကိုတန်ခဲတယောက်တပွဲစားဖြစ်နေတယ်လို့ပင်ထင်မြင်သွားကြတယ်တခုသောညနေခင်းမှာဖြစ်ပါလေဝေကောက်ရွာအနောက်ဖက်အင်းအဆက်မှာထရီဆိုင်တဆိုင်ရှိပါ रे အဲ့ဒီဆိုင်မှာတော့ထရီတာမကစိန်ရီလို့ခေါ်တဲ့ခေါင်းချင်းဖောက်ထားတဲ့အရှင်နဲ့အဖျော်ရမကမျိုးစုံကိုရရှိလေပါ रे အင်းဆက်မှာတီဆောက်ထားတာမို့ကံအတွင်ငါဖန်ဆင်းကြမိတန်ငါသေးများအဖို့တထောက်နာကိုရနေရဖြစ်နေတယ်ညနေဆောင်အချိန်မှာနေဖက်တနေ့လုံးငါဖန်ထွက်တဲ့တန်ငါသေးများလုပ်ငန်းသိန်းကပြန်လာတဲ့အချိန်ဖြစ်တယ်လို့ညဖက်ငါဖန်ထွက်မိတန်ငါသေးများရဲ့လုပ်ငန်းခွင်စတင်ရာအချိန်ဖြစ်တာမို့အဲ့ဒီထမ်းရင်ဆိုင်ကလေးမှာတော့တန်ငါသေးများနဲ့စီကားနေတော့တယ်မင်းတို့အင်းနဲ့စင်းရင်တန်ခဲနဲ့တွေ့လို့ရတော့ကံကောင်းပြီသားမှန်ဟဲ့ကွာဟုတ်တယ်ဗျအဲ့ဒါကြောက်ကိုတွေ့ပြီတန်ငါသေးတယောက်ကထပြီးပြောပါတယ်ဘလို့လဲကွာပြောစမ်းမအောင်ကြောက်တနည်းအင်းထဲကိုညာဘက်ငါးဆင်းထောင်ရင်ဖလေကလေးတစ်စီးမျောလာတာတွေ့တယ်ဗျအထဲကိုကြည့်လိုက်တော့ကိုတန်ခဲတယောက်လှေဝမ်းထဲမှာတောင်းတော့ကြည့်အဲ့လိုဗျာကြုံလဲကိုတန်ခဲကိုလှုပ်နှိုးပြီးငါပေးဖို့တောင်းတော့သူ့ဝါကျုပ်ကိုတနေရမှာငါသွားထောင်ခိုင်းနေဗျာရေကိုလက်နဲ့ထိလိုက်တာနဲ့သူကငါရှိမဲ့နေအောင်သိတယ်ဗျာကြုံလဲတိတ်တော့မယုံဘူးပေါ့ဗျာဟုတ်တော်ရှိမဟုတ်တော်ရှိဆိုပြီးတော့သူထောင်ခိုင်းတဲ့နေရာမှာကိုသွားထောင်တာဗျာအာယုံတက်ခါနီးငါပိုက်သိမ့်တော့တကယ်ငါကြီးငါကောင်းတွေကြီးပိုင်မှာမိနေတာပြောတဆိုင်လုံးကလူများကစိတ်ဝင်စားသွားကြတယ်အဲ့ဒီအချိန်တန်ငါတဲ့တဟုတ်ကထန်းရီတဟုတ်နဲ့ပဲကြီးလိုတထုတ်ကိုမှားယူလိုက်ပါတယ်ဟဲ့အောင်ထန်းရီကိုတဲသွားပြီးတော့အင်းထဲတောင်းလို့လားမဟုတ်ပါဘူးဗျာဟောတာကိုတန်ခဲအတွက်ဗျာဟာလောက်ပြန်ပြီလားတန်ခဲအဲ့ဒီလူကပြုံးပြပြနေခမားတို့မပြောချင်လို့ကျုပ်တိုးဝဲထတာဗျာအခုမေးလာတော့ပြောရမှာပေါ့ကျုပ်ဖြစ်အရင်ကငါဖမ်းထွက်ရင်ငါပုံမှန်ရတယ်လို့မရှိဘူးဗျာငါရတဲ့နေ့ရတယ်မရတဲ့နေ့မရဘူးပေါ့လွန်ခဲ့တဲ့တပတ်လောက်ကကြုံမိမရွာရီကနေတရင်ကြလာတယ်ကိုတန်ခဲအတွက်ထမ်းရင်နဲ့ပဲလွန်ဝဲပြီးပါသားလိုက်ရင်ငါကောင်းကောင်းမိတယ်ဆိုပဲကြုံလေဒါရီကိုမယုံဘူးပေါ့ဗျာကြုံမိမထမ်းရင်အတင်းဝဲပေးတာနဲ့လှေဝမ်းနဲ့ထည့်လာရတာတနေရာလျှောက်တော့ကန်းအဆက်တင်းငုတ်တို့ပေါ်မှာထမ်းရင်အိုးနဲ့ပဲကြီးလောထုံချပြီးတော့ကိုတန်ခဲရေခမရအတွက်ဝဲလာတာကျုပ်ကိုငါမြမြရအောင်ပေးဆက်မှာဗျာလို့တန်တဲပြီးတော့ညောင်မင်းချင်းရင်းကတစ်မင်ငုတ်ပေါ်ချခဲ့တာပဲဗျာဟေးဒါနဲ့ရဟောလားထူးဆန်းနေဗျာအဲ့ဒီနေရငါတော်တော်ရတာနောက်နေ့ကျတော့ကျုပ်လည်းမလုပ်ဖြစ်ဘူးပေါ့ဗျာမလုပ်ဖြစ်တဲ့နေ့ဆိုရင်ငါထင်တယ်လို့မရဘူးဗျာနောက်တနေ့တော့ကျုပ်လုံမယ်ဆိုပြီးထမ်းရေသွားတင်ထားတာရှာလိုက်တဲ့ငါဗျာနေတော့မဟုတ်ဘူးအခုဆိုရင်ကျုပ်နေတိုင်းကိုတန်ခဲအတွက်ထမ်းရင်နဲ့ပဲလုံယူသွားတာငါးရက်လောက်ရှိပြီဗျနေတိုင်းပုံမှန်ကိုငါးရနေတယ်ဗျာဟာတကယ်ထိုးတယ်ဟေ့ဒီတိုင်းသာဆိုရင်တော့တန်ခဲတယောက်တပွဲစားဖြစ်နေတာသိကြပြီဟေ့အဲ့ဒီအချိန်စိုင်းထဝိုင်းမှာလူတူဦးကထမ်းရင်အိုးကိုဇပွဲဝိုင်းပေါ်စောင့်ချလိုက်ပြီးနောက်မတ်တဲ့ထရက်လိုက်ပါတယ်မယုံဘူးဟေ့ငါတော့မယုံအဲ့ဒီလူငယ်မှာကိုေးကောက်ရွာမှာတန်ငါတဲ့ငတိဆိုသူဖြစ်ပါရင်တန်ငါတဲ့များကငတိအောင်ဝိုင်းကြီးလိုက်ကြပြီးနောက်ဟေ့ရောက်ငတိမင်းကမယုံဘူးဆိုတော့ငါတို့ကလိန်ညာပြီးပြောနေရလို့များမင်းကထင်းနေသလားကွာဒ
ဒါတော့ကြုံမပြောလို့ဒါပေမဲ့ကိုတန်ခေရအဲ့ဒီလိုမျိုးအစွမ်းတွေရှိတယ်ဆိုတာတော့ကြုံလက်မခံဘူးဗျာဟေးအောင်မယုံကြည်နေမစောကားနေကွာကြုံကတော့ခမားတို့ပြောတယ်ကိုတန်ခေနဲ့တွေ့လို့ရတော့လေတပွဲတလန်းလောက်စိန်ခေါ်လိုက်ချင်းသေးတယ်ဗျာငတိဟုတ်ကြည့်ရင်တခြားတန်ငါးသိန်းများကခေါင်းခါလိုက်ကြတော့ရင်ထန်းရီဆိုင်မှာထန်းရီတောက်ပြီးတာနဲ့ငတိကလှေကိုလှော့ခက်ကထွက်လာခဲ့တယ်။လှေပေါ်မှာတော့ငတိအပြင်ငတိရဲ့ရောက်ဖဖြစ်သူကိုပိန်ဆိုသူလည်းပါလာခဲ့ပါတယ်။သူတို့နှစ်ဦးအတုံးပြူတဲ့လှေမှာတာမန်လှေများထက်အနည်းငယ်ကြီးမာတယ်။ငါးဖန်းရွာမှာတော့ငတိရဆင်းရဖြစ်ပြီးကိုပိန်မှာငတိရဲ့လက်ထောက်ဖြစ်ကငတိခိုင်းသမျှကိုပြုလုံရပါတယ်။ငတိတို့မှာကန်းဆက်ကထွက်ခွာလာပြီးမကြခင်မှာတော့အင်းထဲမှာလှဲ့ပဲ့လှော့ခက်နေတယ်။အဲ့ဒါကိုကိုပိန်ကတတိထားမိရဲ့ငတိမင်းဘာဖြစ်လို့လှေကိုကွင်းပတ်ပြီးလှော်နေတာလဲကွာ။အော်ဒါလားဒါကတော့ထန်းရီတောက်ချင်လို့ပေါ့ဗျ။ဟာမင်းကွာခုနကပဲထန်းရီဆိုင်ကထွက်လာတာမဟုတ်လား။ဟုတ်တယ်ဗျ။အဲ့ဒါပေမဲ့ဒီတခါကြုံတောင်းမဲ့ထန်းရီကအလကားရှာမဲ့ထန်းရီဗျ။ကိုပိန်မီအံ့ဩနေမိရင်ခဏကြာတဲ့အခါမှာငတိကလေကိုတနေရကိုဥတီလှော့ခတ်လိုက်ပါရင်အင်းအဆက်မှာအလွန်ကြီးမလာတဲ့ညောင်မင်းကြီးတပင်ပေါက်နေပါရင်အဲ့ဒီညောင်မင်းကြီးမှာလူကြီးသုံးဖက်စာခန့်မင်းရှိပြီးအကိုင်းအခက်အလက်များဝေဝေဆာဆာနဲ့အုပ်အုပ်ဆန်းဆန်းကြီးဖြစ်ပါရင်ငတိမှာလေကိုအဲ့ဒီညောင်မင်းကြီးစီကိုတဲတဲမမတ်လှော့ခတ်နေပါရင်ငတိငါကြားမှုတာကတော့အဲ့ဒီညောင်မင်းကြီးကတရေသိမ့်ချောက်တယ်ဆိုပဲကွာအခုတော်တော်တော့မှောင်းနေပြီမင်းဘာတော့လို့တာလဲကွာငတိယဘာမှမပြောဘဲကြိတ်ပြီးပြုံးနေလိုက်တော့ရင်မကြခင်သူတို့လေကလေးမှာညောင်မင်းကြီးအောက်ခြေကိုရောက်သွားတော့ရင်ညောင်မင်းအောက်ခြေမှာတော့တင်းငုတ်တူတစ်ခုရှိပြီးအဲ့ဒီတင်းငုတ်တူပေါ်မှာထန်းရီတအိုးကိုတွေးလိုက်ရသလိုဖက်တစ်ခုနဲ့ထည့်ထားတဲ့ပဲကြီးလုံများကိုလည်းတွေးလိုက်ရပြန်နေငတိယတင်းငုတ်အနီကိုလှေကိုကပ်ပြီးထန်းရီအိုးနဲ့ပဲကြီးလုံကိုလှမ်းယူလိုက်တဲ့အခါမှာတော့ကိုပိန်ကပြပြတလေးနေဟေ့ရငတိအဲ့ဒါတပွဲစားကြီးဥတန်ခင်ကိုတန်ငါသေးတွေဆက်တာထားတဲ့ထန်းရီမဟုတ်လားကွာဟုတ်တယ်လေဗျငတိရထန်းရီအိုကိုမော့ကတကြိုက်တောက်လိုက်ပြီးနောက်ဟာကောင်းလိုက်တာဗျသူများစီကအလက်ကားရတာဆိုတော့တောက်ရတာမိန်လိုက်တာကိုပိန်တောက်အောင်မလားဟေးအေးနေပါစေကွာငါကြောက်တယ်ကွာငတိရဟဟပပရှီမောလိုက်ပြီးဘာများကြောက်စရာရှိလို့လေဗျခမားတို့တွေကအဲ့ဒါခတ်တာပဲဗျအဲ့ဒီလိုပြောဆိုနေရင်ညောင်မင်းကြီးစီကိုလှေကလေးတစ်စိမ်ရောက်လာခဲ့ပါရင်အဲ့ဒီလှေကလေးရဲ့လှေဦးထိပ်မှာကိုတန်ခဲထိုင်နေပါရင်ကိုပေတယောက်ကိုတန်ခဲကိုမြေတွင်းလိုက်ရတဲ့အခါအလိုမင်းကြောက်လန့်သွားပါရင်ဟာဟိုမှာတပွဲစားကြီးလာပြီဟေးကိုပိန်မှာကြောက်လန့်နေတော့လေငတိကတော့ခက်အေးအေးပဲကြည့်နေတယ်ကိုတန်ခဲမှာသူတို့နဲ့အလို့နီးကပ်လာတော့မှငတိယစပြီဟဲ့လူခမရတပွဲစားဆိုကိုတန်ခဲကဘာမှပြတ်မပြောဘာလဲခမရတော့ဖို့အတွက်ချထားတဲ့ထန်းရီအိုးလာယူရလားဒါဆိုရင်တော့ခမရနောက်ကျသွားပြီဗျာခမရထန်းရီကိုကြောက်တောက်ပြစ်လိုက်ပြီကိုတန်ခဲမှာအေးအေးလူလူပင်ခေါင်းညိတ်ကလှဲ့ထွက်သွားရင်ပြင်ဆင်လိုက်ပါရင်ငတိမှာကိုတန်ခဲကိုကြည့်ပြီးတော့ပုံမရှိမောလိုက်တယ်အလက်ကားလူပါဗျာခမားစိတ်မတူဘူးလားခမားဒေါသမထွက်ဘူးလားဗျာလာစမ်းပါငါကြောက်တယောက်လို့ထွက်မပြေးကျင်စမ်းပါနဲ့ခမားမကျင်နဲ့ရင်ကျုံနဲ့တပွဲတလန်းလောက်ထိုးကြည့်မလားကိုတန်ခဲကလှဲ့ကြည့်လိုက်ပြီးတော်ပြီဟဲ့အောင်မင်းနဲ့ငါနဲ့ရမ်းမဖြစ်ချင်ရမ်းဖြစ်ရင်လေမင်းငါ့ကိုမနိုင်ပါဘူးကွာငါတရခေါင်းညိတ်လိုက်ပြီးနေပါဦးခမားကြောက်ကိုကြောက်ပြီးထွက်မပြေးခင်ကျုပ်ကိုတခုလောက်ကူညီခဲ့အောင်ခမားကငားရီရှာပေးတာတော်တယ်လို့လူတွေပြောကြတော့ဟုတ်မဟုတ်ကျုပ်သိချင်တယ်အဲ့တော့ခမားကတကယ်စွန့်ရင်ကျုပ်ကိုငားသွားဖမ်းမင်းစက်မြောင်ကိုပိန်မအလုံးထိတ်လန့်သွားပြီနော်ငတိမင်းဘာရီပြောနေရလဲဟုတ်တယ်လေဗျာဒီလူကတကယ်စွန့်နေဆိုရင်ကျုပ်တို့ဟိုနေရာသွားဖမ်းဒီနေရာသွားဖမ်းဆိုပြီးတော့ပြောနေစရာမလိုဘူးငတိကကိုတန်ခဲအောင်လက်ညှိုးထိုးလိုက်ပြီးနောက်ဟဲ့လူခမားစွန့်နေဆိုရင်
ကျောက်တို့အတွက်ငါးကြီးငါးကောင်းတွေသွားဖဲလာခဲ့ဗျာကျောက်တို့ဒီမှာစောင့်နေမင်းတဏှာကြီးအတွင်ဟောဒီလှေးဝန်းပြေအောင်ငါးတွေမရလို့ရတော့ခမားမစွဲဘူးပေါ့ဗျာခမားမစွဲတဲ့အကြောင်းအလက်ကအဘလာကြီးဆိုတဲ့အကြောင်းကိုတရွာလုံးသိအောင်ကြောက်ပက်ပြီးတော့ပြောပြမင်းကိုတန်ခဲရဒေါသထွက်သွားကလှေးကိုပြန်လှည့်လိုက်ပြီးငတိအောင်မီးဝေးဝေးတောက်နေတဲ့မျက်လုံးများနဲ့ကြည့်လိုက်ပါရင်မင်းဟာလှေးဝန်းအပြည့်လိုချင်နေပေါ့ဟုတ်လားငတိငတိကခေါင်းညိတ်တယ်ရစေရမင်းတဏှာကြီးမဟုတ်ဘူးအခုချက်ချင်းမင်းရဲ့လှေးဝန်းငါးတွေနဲ့ပြေးသွားစေရမယ်ကွာကိုတန်ခဲကပြောဆိုလိုက်ပြီးရေမြင့်တဲ့ပြင်ကိုလက်နဲ့ပုတ်လိုက်ပါရင်မကြခင်မှာပဲငတိတို့လှေးပက်ပက်လေးမှာရေများပွဲထလာပြီးနောက်အလွန်ကြီးမတဲ့ငါးကြီးများမှာငတိတို့လှေးဝန်းပိုက်အတွင်ကိုအလိုလိုခုံဝင်ကြကုန်နေငတိရောကိုပိန်မှာအဲ့ဒီအဖြစ်ကိုလွန်စွာအံ့အားသင့်စွာနဲ့ကြည်နေမိရင်ငါးကြီးများမှာကြီးမားလှတာမို့တခဏအတွင်လှေးဝန်းပြေသွားပါရင်ဒါပေမဲ့လေငါးကြီးများခုံဝင်နေတာကမရက်တန်သည်နောက်ဆုံးလှေးတစ်ခုလုံးကိုငါးအကောင်များကဖုံးလွှမ်းသွားတော့တယ်တော်ပြီတော်ပြီကျောက်ရုံးမပြီဗျာငါးတွေထပ်မထည့်ပါနဲ့တော့ကျောက်တို့လေမခံနိုင်တော့ဘူးငတိရထပြီးအော်လေတော့တယ်ကိုတန်ခဲရပြုံးပြီးလောက်ပါကွာငါမစွဲမှုဆိုကွာအခုတော့သိပြီလားအင်းထဲမှာငါးတွေအများကြီးကြံသေးတယ်ကွာထပ်ယူပါဦးအဲ့ဒီအချိန်အင်းရဲ့ပြင်မှာအလွန်ကြီးမာတဲ့ရေပွက်ကြီးတစ်ခုဖြစ်သွားပါတယ်အဲ့ဒီရေပွက်ကြီးအတွေ့မှာအလွန်ကြီးမာတဲ့ငါးကြီးတစ်ကောင်မှာမိုးဘော့ကိုခုန်တက်လာတော့တယ်ငါးကြီးမာတော့စဲတောင်ခန့်ရှည်လျားတဲ့ငါးကြီးတစ်ကောင်ဖြစ်ပါတယ်အဲ့ဒီငါးကြီးမှာငတိတို့ရဲ့လှေးအလေးဘက်ကိုအရှိန်နဲ့ပြုတ်ကြလေတော့တယ်။ငါးကြီးရဲ့အလေးချိန်ကိုလှေးမမခံနိုင်တာမို့ငတိတို့ရဲ့လှေးမှာအလေးကနေထပ်ပိုင်းကျိုးကျသွားတော့တယ်။လှေးဦးမှာထိုင်နေတဲ့ကိုပိန်မှာလှေးကျိုးကျတဲ့အရှိန်ကြောင့်လွင့်ထွက်သွားပြီးညောင်မေချင်းကြီးကိုပြုတ်ကျသွားတော့လေ။ငတိမှာတော့ရေဆက်စီကိုကြားသွားလိပါတယ်။ကိုပိန်ကအမြန်ကုန်းထလိုက်ပြီးနောက်ငတိကြီးဒီကိုကူးခဲ့လေကွာဘာလို့နေရလဲအေးရင်ဆက်ဖြစ်တော့မို့ရေကလူတရက်ခန့်သာနဲ့ပါရင်အဲ့ဒီရေမှာငတိရမကူးခဲ့ပေပြူတူးကြောင်ထောင်နဲ့ကြည့်နေတယ်နောက်တော့မှကိုပိန်ကြောက်ကိုကဲပါဦးကြောက်ရေကူးလို့မရဘူးဗျကိုပိန်မှအံ့ဩသွားရင်ဟာငတိမင်းအဲ့ဒါတပွဲစားကြီးကိုစော်ကားမိလို့ပဲကွာတောင်းမယ်လိုက်မြန်ပြန်တောင်းမယ်လဲစင်းကွာအဲ့ဒီတော့မှငတိရကြောက်လန့်တကြနဲ့ကျုပ်တောင်းမဲ့ပါတယ်တပွဲစားကြီးဟာကျုပ်တပွဲစားကြီးကိုမထိမဲ့မြေလုတ်ခဲ့မိပါတယ်ကျုပ်ကိုမတက်ပါနဲ့ဗျာကျုပ်ကိုခွင့်လို့ပါဗျာကိုတန်ခဲကလှေဦးမှာမတ်တန်ရွှတ်လိုက်ပြီးနောက်ငတိရဖုံးကြီးကိုခေါင်းခေါက်ပြီးတော့မှရှစ်ခိုးတောင်းမဲ့လို့ရရိုးလာကွာအစာမင်းငါ့ကိုစော်ကားတော့ငါအသီးခံပါသေးရဲ့ဒီလောက်နဲ့မင်းရမရက်ပဲငါ့ကိုဆက်ပြီးစော်ကားတာကိုတော့ငါအသီးမခံဘူးဒါကြောင့်မင်းသေရမယ်ငတိမင်းသေပြီးရင်ရေတရေတကောင်ဖြစ်ရမယ်မင်းငါရဲ့လက်အောက်မှာခါစားရမယ်မလောက်ပါနဲ့မလောက်ပါနဲ့ဗျာဒီတော့မှငတိကအင်းဆက်စီကိုလက်ပြေကူးလေတော့တယ်အင်းဆက်မှာငတိရဲ့နေရာနဲ့စေတောင်ခန့်မြောက်သွားကွာဝေးပါတယ်ကိုပိန်လေရေဆက်အထည်ဆင်းပြီးတော့ငတိအားဆေးယူရန်ပြေးလာခဲ့တယ်အဲ့ဒီအချိန်မှာပဲရေမြင့်တဲ့ပြင်ပေါ်မှာလက်ကြီးများကထွက်ပေါ်လာပြီးနောက်ငတိရဲ့ကိုလုံးအားလက်များကဝိုင်းပြီးဆွဲဖက်ကြပါတယ်ငတိလေကိုလုံးယုံကူးခတ်ရင်ကန်းဆက်စီကိုရောက်လာခဲ့တယ်ကိုပိန်ကကန်းဆက်ကနေပြီးငတိရဲ့လက်နှစ်ဖက်ကိုဖမ်းဆွဲလိုက်ပါတယ်ဒါပေမဲ့ငတိရကိုမော့ကိုဆွဲတင်လို့မရအကြောင်းမှာတော့ရေထဲကထွက်လာတဲ့လက်ကြီးများကငတိအားဝိုင်းဆွဲချနေရကြောင့်ဖြစ်ပါ रे ငတိမာလေးကြောင်းလန့်လုံးတော်မို့မျက်လုံးကြီးများပြူးနေလေတယ်ကိုပိန်ကြောက်ကိုကဲပါအောင်ကြောက်ကိုကဲပါအောင်ကိုပိန်တယောက်ခြေကန်ဆွဲတော်လေမရတော့ပါနောက်ဆုံးတော့ငတိအားဆွဲထားတဲ့ကိုပိန်ရဲ့လက်များမှာရေကြောင့်ချုံးမွေလာပြီးငတိအားလွေ့ထွက်သွားတော်တယ်ငတိမာအတန်နဲ့ကြီးနေအော်ဟစ်ပြီးအင်းရှင်အတွင်ကိုကြာစင်းသွားတော်တယ်ကိုပိန်မာအဲ့ဒီအဖြစ်ကိုတွေ့မြင်ပြီးအလုံးသွေးပြက်သွားတော့တယ်။အင်းရီထဲကိုပြန်မစင်းတော့ဘဲအင်းကိုပက်ပြေးကကွေးကောက်ရွာကိုပြန်ရောက်သွားတယ်။သူတွေ့ခင်ရတဲ့အတွေ့အကြုံများကို
ရွာသားများအားပြောပြတဲ့အခါရွာသားများမှာအလုံးမေးကြောက်ရွံ့ကြပါတယ်။ကိုပင်တယောက်နောက်တနေ့မနက်မှာပဲကွေးကောက်ရွာမှာထွက်ခွာသွားတော့တယ်။ရွာသူရွာသားများမှာငတ်တရဲ့အလောင်းအားရှာဖွေကြတော့လေလုံးဝပြန်ပြီးမတွေ့တော့ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဆက်လက်လေးကတော့စာရေးဆရာအက္ကဆော်ရေးသားထားတဲ့ကွေးကောက်အင်းကဦးတန်ငယ်ဆိုတဲ့ဆက်လက်လေးရဲ့အပိုင်းနှစ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်တစ်ခါမှပရိသတ်များအားလုံးအတွက်ဒီဆက်လက်လေးရဲ့စက်သိမ်းပိုင်းကိုတင်ဆက်ပေးသွားမှာမို့လို့စောင့်မျှော်အားပေးနားဆင်ဖို့အတွက်ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ပရိသတ်တွေအားလုံးနဲ့နောက်တစ်ခါဗီဒီယိုလေးမှလည်းပြန်လည်ပြီးတော့ဆုံတွေ့ကြမယ်နော်။